เฮ้ยโยมิงกะลาวะကျွန်တော်တို့ဒီနေ့ကြည့်မဲ့ဗီဒီယိုကတော့ထိုင်းနိုင်ငံမှာရှိတဲ့တဘာဝရိတ်တာဆရာတော်ရဲ့အဖွဲ့တွေကတဘာဝရိတ်တာဆရာတော်ရဲ့အလှူကိုခံပေးတာပေါ့နော်အဲ့ဒီချိန်မှာပြက်ပြက်တာတာမောင်းထောက်လိုက်တဲ့ကုလင်းသူဆိုတဲ့ကုကြီးတယောက်ဖြစ်ပါတယ်သူပြောထားတဲ့မောင်းထောက်တဲ့ပုံစံလေးကိုတစ်ချက်လောက်ကြည့်ကြရအောင်နော်ဘိုးမဘိုးဆောက်ဘုံကြီးလို့ကျွန်တော်မြင်ပါတယ်ဒီပါနောက်မလာနဲ့နော်ဒီနို့ဒီနို့တင်းနေနောက်မလာနဲ့နော်ဒီဘက်တိုင်းနောက်မလာနဲ့နော်နို့တင်းနေတခါပြောတာဟောဘာမှမပြောဘူးထွက်လာတခါတည်းသာတော့အောင်တော့အောင်တော့ဆရာတော့ထွက်လာလားသာပတ်ပတ်ဆက်ဆက်မောင်းထောက်တာနော်ထွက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 ်ပြီးလက်သွားဟောသွားချိန်ဒီကွာအဲ့လိုမဖြစ်ကြဘူးလားထိုးမင်းတို့ဘယ်တော့ထိုးမထိုးကျတဲ့ကောင်ပေါ်ထိုးသွားထွက်ပြီးသွားဒီမှာဝေလာဆရာမှာတက်တဲ့နာရီတိုင်းနေလို့ခေါ်ပါဘိုးဘိုးကလာခေါ်လာစီအားတက်တယ်လို့ခေါ်လာငါတို့ပြောတော့အေးစီမျိုးထွက်သွားလိုက်ဟောအားတို့အေးစီစကားပြောနေပို့ဆိုးရမယ်ဒီတက်ဒီလူပို့ဆိုးလာလိုက်မယ်နော်ဒီတက်ဒီလူပို့ဆိုးလာရမယ်အေးစီပြောတဲ့ချိန်အေးစီထွက်သွားဒါပေါ့အနုနည်းနဲ့ပြောတဲ့ချိန်မှာထွက်သွားရမှာတော့အကိုအဲ့ဒီမှာအဲ့ဒီမှာလားအချက်ကိုအဲ့ဒီမှာမရှိနဲ့哎哎公鸡啦妈妈阿子多一些个多多一些个多哪里看到了多一些个都给他吃没都给他吃有没瓜看到了喏吃了嗯没地头那样烧不嘛喏多一些个吧妈妈不如妈妈妈妈老给一些个多多哎多退够了多多没有退够退多没有多没有嘛偏心没喏再不也得给他没偏心没哎多阿弟那娃娃也打喏娃娃也打会的多နော်မင်းတို့မလားမခံနဲ့ဒီနားမှာနော်မာအဲ့တဘာဝရေးတာအဖွဲ့ဒီကုံမောင်ထုတ်မြောင်းလည်းထုတ်ခံတဲ့လူတွေကုံမောင်ထုတ်အဲ့လိုဖြုတ်ရမယ်အဲ့လိုဖြစ်ရတယ်ကွာနော်မင်းတို့ခံရတယ်ကွာနော်အဲ့လိုတော့ခံရတယ်ငါအံ့ဟောတယ်ဒီလားဒါပေါ့ရှမရှိနော်မင်းတို့အံ့ဟောတယ်နော်မင်းတို့ပြည်သူတွေမဟုတ်ဘူးလားအဲ့ရောင်းလေမင်းတို့မှားပြီးသားမဟုတ်ဘူးလားအေးပြောလိုက်ပြောလိုက်မင်းတို့ဖိုးရင်ဘာတလုပ်တာလဲမင်းတို့သိလားဟမ်မင်းတို့ဆော့ချက်တွေကိုမသိကြဘူးလားမင်းတို့မှားပြီးသားမဟုတ်ဘူးဆော့ချက်မသိကြဘူးလားဟမ်ပြောတာပြောကွာဆော့ချက်မသိကြဘူးလားလို့မင်းတို့လေဆော့ချက်တွေမသိကြဘူးလားဟုတ်တယ်ပြန်ပေးလိုက်ထဲတော်ပြီးလေပြန်ပေးဟဲ့ပြန်ပေးလိုက်ဆော့ချက်ပေးလိုက်ပြန်ပေးလိုက်ပြန်အန်းလိုက်အေးမင်းတို့လူကထဲကပြန်ပေးပြန်ပြပြန်ပြေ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 ငါတို့မြင်တို့အဆက်ပြေရင်မလောက်ဘူးပြေပြေငါတို့အဆက်ပြေရင်မလောက်ဘူးဟာတင်တယ်ပြေဆက်ပြေမလောက်ဘူးဆက်ပြေရင်မလောက်ဘူးဟောဘောမလည်းခံလာတယ်ပတ်စံနေပြေပြေဟောမတရားဓမ္မတရားဟာပြေပြေဘာမှမရှိဘူးပြေပြေအဲ့ဒါမျိုးပန်းနေတော့ဖိတ်လာရမယ်ပြေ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 ဖိတ်လာပြီလားကိုယူပြီးရလားကိုယူရနော်ပြေကာလို့လာမခါနဲ့နေလို့ပြတ်တာတာပဲဆဲတယ်ကိုလူမျိုးချင်းချင်းနေလို့လေကွာအာကိုမလောကနေလို့တော့မလာခိုင်းတော့ဟာလားကွာကွာဟာဖုန်းဖုန်းဖုန်းတရားဟောတယ်ဘယ်ဖုန်းတရားဟောမှာခင်ဗျားတို့အဲ့ဖုန်းကြီးထောက်ခံလားခင်ဗျားတို့ကထောက်ခံရလားအဲ့ဖုန်းကြီးတပားလွယ်ပြီကျန်တဲ့ဖုန်းကြီးကျန်တဲ့ဖုန်းကြီးလားတော့အိုက်ဖိုးကြီးတပားလွယ်ကျန်တဲ့ဖိုးကြီးကျန်တဲ့ဖိုးကြီးလားငါပြောစားနင်းတို့အိုက်ဖိုးကြီးကိုငါတို့မကြိုက်လို့ဟာအိုက်ဖိုးကြီးနဲ့လွယ်တဲ့ဖိုးကြီးကျန်တဲ့ဖိုးကြီးလားဟာဖျောက်ဖျောက်အော်တော့အော်တော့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 နော်နင်းတို့ဖျောက်တော့ငါပြောနေတော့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 ဖျောက်တော့ဖျက်ရက်ဖျက်တပ်ပေါ့တပ်ပေါ့မဆိတ်မဆိတ်လိုက်ဟဲ့မဲ့လိုက်ရှိတယ်ဟဲ့တော့အော်အော်တော့အော်အော်ငါပြောတော့ဟာနင်းတို့ဘူးကျော်လေးဆက်လမ်းမကျန်ဘူးဘူးဘူးအော်တော့ဘာလဲတော့တော့တက်တော့တက်တော့ပန်ထားလို့လားပါတယ်ပါတယ်ခုနကအဝါမှာကိုကြီးအမှန်ကန်ပြောတာရိုက်တာလိုက်တယ်ပါတယ်ဒါမဲ့မင်းကတော့ပြောတာမင်းဘာလို့ငေါ့တက်ပေါ်ကြီးမင်းတော့ပြောပါစီလို့တော့တော့ဖိုးကြီးမပင်တော့ငါတို့ဖိုးကြီးပင်တယ်ငါတို့ဘောရဘာသာငါတို့ဘောရဘာသာစစ်စစ်ငါတို့ဘောရဘာသာစစ်စစ်နော်ငါတို့အိမ်မှာဖျားကိုခွေထားတယ်ဟုတ်လားငါတို့အဲ့ဖိုးကြီးမပင်ဘူးငါတို့အဲ့ဖိုးကြီးကိုလေးစားဘူးအဲ့တော့ဖိုးကြီးနဲ့မတူတော့ဘူးဟုတ်တယ်ဒီသူတက်တဲ့လူအားပေးတာငါဖိုးကြီးမဘူးမင်းတို့စောက်ဆိုင်နေတော့တက်ပေါ်ကြိုက်တယ်မင်းတို့စောက်ဖုန်းနဲ့ပြောလို့နင်တို့အဲ့ဖိုးကြီးပါလို့ငါမကြိုက်တာနင်တို့မသိဘူးလား
ม่ได้ก็มานี่รู้บ่อยบ่รู้ผิดล่ะรู้ดีล่ะดีแล้วตัวนี่รู้บ่ล่ะดีๆเนี่ยนี่รู้บ่ไปรู้ပြောล่ะเลยติๆฮะอ๋อดอรอ๋อดอบีอ๋องาดอกว่าดอรพ่อไอ้เนี่ยพ่อไอ้เนี่ยกูจะบอกจักมะรู้นินโนเนี่ยพ่อไอ้ติ๊ดๆเนี่ยนินโนผิดตัวมั้งล่ะนินโนติ๊ดๆเนี่ยบ่รู้นินโนท่ากันน่ะเลยเฮ้ยเจ้ามาละปิดตัวแล้วเจ้าจะชิ้นหน้าถามกูกูเปล่าละพี่บีล่ะเปล่าเปล่าจริงนี่เปล่าจริงจม้าတော့อ่ะဒီဖုန်းကြီးကိုကိုယ်ွယ်ရတယ်မှာจม้าတော့อ่ะပလာဟိတာလူငယ်တင်းလူငယ်တင်းဒီဖုန်းကြီးပါလားနင်တို့မသိပလာဟိတာဆိုပုံပြီးရှောင်ရမယ်လေအော်ကိုကြီးပုံပြီးရှောင်ရမယ်လေဒီမင်းကြာတော့အများကြီးရလေညွှောင်လေအော်ကိုကြီးရဲ့ပြည်သူကမကြည့်ညို့ပြည်သူကမလေးသားရင်နင်တို့ပုံရမယ်ဆိုနင်တို့မသိဘူးလားဟုတ်တယ်အေးဟုတ်တယ်ဆိုနင်တို့ရှောင်ရမှာလေအော်จม้าတော့ဆရာလေးတွေနဲ့ပဲတိုင်ပင်နေလေကိုတိုင်ပင်လို့ဆိုနင်တို့ပုံကြီးပုံနေတဲ့ကြာနင်တို့လောက်ရခိုင်ရတာကြာကြာနင်တို့ဖုန်းကြီးပုံနေခိုင်ရတာကြာဟုတ်ရလာပါဦးနော်ဖုန်းနဲ့ပတ်သက်အဲ့ဖုန်းကြီးကလွယ်ပြီးတော့အဲ့ဖုန်းကြီးကလွယ်ပြီးကျန်တဲ့ဖုန်းကြီးကျန်တဲ့ဖုန်းကြီးလားပြည်ပြောကိုရဲ့ကျွန်မနဲ့ပြည်ပြောအဲ့ဖုန်းကြီးတော့ဘောနဲ့မလာနဲ့ငါတို့ကမှလူလာမခါနဲ့ငါတို့ဖိတ်တာလာမပို့နဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီပါရီလဲကျွန်မတို့ကျင်းတ်တယ်မပြောနော်မလာဘူးစီလဲမလာဘူးပြည်ပြောလို့ Okay ကျွန်မတို့အေးနော်တို့ဘဲဒေါသနဲ့မပြောပါနဲ့ကျွန်မတို့ဒေါသနဲ့ပြောတယ်အဲ့ဖုန်းကြီးမြင်ဒေါသထွက်တာကိုကြီးရဲ့ဖြည်းဖြည်းပြောဖြည်းဖြည်းပြောရရဲ့ဟုတ်ပြီတန်ခါးတွေအများကြီးရှိတယ်တန်ခါးတွေအများကြီးရှိတယ်လေးသားတွေတန်ခါးတွေအများကြီးရှိတယ်ဟုတ်ကဲ့ဟုတ်ကဲ့မလာနေတော့ကျွန်မတို့မလာဘူး Okay သွားတီးထားတော့ငါပြင်းတော့တီးထားတော့မယ်သွားရပ်တော့ကျွန်တော်တို့ဘယ်လိုပြောမလဲရပ်ပြီသွား Okay ရပ်ပြီသွားဘက်ကတဘောမတူဘူးပေးစားကငါမတီးဘူးမင်းငေါ့သွားစောက်စနေတက်ပေါ်ရိုက်တာမင်းငေါ့ဘုံကကောင်းကောင်းကြီးပြောတာလေတော်ပြီဟမ်ကျွန်တော်သူချင်းကျွန်တော်ပေးဆက်တယ်ကျွန်တော်ပေးဆက်တယ်ဘာမပြောနေမင်းဘာပြီးတော့ငေါ့တက်ပေါ်ရိုက်တာမင်းဟုတ်ကဲ့ငါလူကြီးပြမိတ်ဖွင့်ပြခဲ့ရလားဟုတ်ရပြီရပြီโอเคအော်ရပြီတော့တော့โอเคတော့ရပြီနောက်တစ်ခါမလာနဲ့နော်ပြောခမ်းမရှင်လည်းပြောပြီနောက်တစ်ခါမလာနဲ့နော်နောက်တစ်ခါမလာနဲ့နော်နင်တို့တော့ပြီပြီနင်တို့ပလိုက်တာအသေးပုံစံမျိုးနဲ့ခိုင်းကြိုက်တဲ့ပလိုက်တာဒီလက်ခံလက်ခံပြီးတယ်အိုက်ဖုန်းကြီးပါလာလက်မခံဘူးအားတို့လက်မခံဘူးနော်အိုက်ဖုန်းကြီးပါလာလက်မခံဘူးအဲတဘာဝရေးတာဖုန်းကြီးပါလာရင်လက်မခံတာဒါဗုဒ္ဓဘာသာချင်းချင်းဖြစ်ပေမဲ့လည်းမှားတဲ့ဗုဒ္ဓဘာသာပုံကြီးတွေရှင်လေနိုင်ငံရေးကောင်းဖို့ဆိုတော့ပုံကန်ရပါမယ်ဟုတ်လားဒါပါတာရေးနေမဆိုင်ဘူးဆိုတာကျွန်တော်အမြဲတမ်းပြောတာအစ်တာကိုအဲ့လိုလူမျိုးတွေကိုကျွန်တော်တားထောက်ခံနေကွာအဲ့လိုမျိုးဖြစ်ရမယ်ဟုတ်ပြီနော်အားလုံးဆက်ကြရမဘူးငါတို့ကဘောမထောက်နေတယ်ဘာလို့ဒီတကားလေးတကားမလေးကိုပြောကြပါနဲ့နော်ကျွန်တော်တို့လည်းရှင်းနေဟုတ်ဘူးသူကျွန်တော်အမြဲတမ်းပုံစံဘယ်လိုမျိုးလဲသိလားဘုန်းကြီးမကိုယ်ပဲဘုန်းကြီးကိုတရားမနာလို့ကျွန်တော်နာတယ်ဒါမဲ့ကျွန်တော်တို့ကောင်းတဲ့ဘုန်းကြီးနဲ့တရားနာတယ်ဟုတ်လားနော်ရှိရှိလေးတန်ဃာဆိုရင်တန်ဃာလို့လို့ရတယ်တန်ဃာလို့လို့ရတယ်ဘာကြောင့်နိုင်ပဲကျွန်တော်ဥဒိဦးဘာကြောင့်တပြောတာလဲဘာစကားပြောတာလဲမပြောနဲ့ပြောကြအောင်မလို့လားအဲ့တော့ကျွန်တော်မကျင်တတ်ဘူးဟုတ်တယ်ဟိုင်းလိုမျိုးဖြစ်လာတဲ့အတွက်ကျွန်တော်မကျင်တတ်ဘူးကျွန်တော်တို့လာမရှုံနဲ့အဲ့လိုမျိုးရှိရှိလေးအဲ့တော့ခုသွားလိုက်လူမများခင်သွားလိုက်လူများလိုက်ပို့ဆိုးသွားမယ်ဟုတ်ပြီနော်မကျေနပ်ဘူးတဲ့ပို့လာတယ်ပို့ဖို့နဲ့ဘာပြောရလဲမမလာလေမမလာလေတော့မမလာလားလေအဲ့တော့တွေ့ပြီမတွေ့ပြီမလားတွေ့ပြီကထိတ်တိုက်တွေ့ပြီကအဲ့လိုလူကြီးလားဟုတ်လူကြီးလားမလူကြီးလားမလဲတွေ့ပြီလားဟုတ်တွေ့ပြီခေါ်လိုက်ခေါ်လိုက်ဆက်တက်လာပါကြာတွေ့ပြီညီတို့ဖုန်းနံပါတ်ပေးတာမဆုံးနဲ့မလို့ရောလာလိုက် AC ရောဖုန်းနံပါတ်လိုင်းပေါ်မှာရှိတယ်ဟုတ်ပြီဟုတ်ပြီမဟုတ်ဘူးငါတို့ဟုတ်ပြီကျောင်းမဟုတ်ဘူးအဲ့ဒါအဲ့ဒါအိမ်ကျောင်းမဟုတ်ဘူးအဲ့ဒါအိမ်ကျောင်းမဟုတ်ဘူးနော်ကျောင်းဆိုတာကဒီမှာထားနေကမှာတရားဝင်ကျောင်းအဲ့ဒါကျောင်းမဟုတ်ဘူးငါတို့အိမ်ငါးပြီလို့ကျောင်းမဟုတ်ဘူးမပြောနဲ့ဆက်တက်လာမယ်ဖုန်းဖုန်းကြွလာမယ်နော်ဟုတ်อ่าเดี๋ยวๆๆจะละบายบันไดเย็นนี่แหละไปๆๆๆบันไดเย็นนี่แหละไปๆไอ้พวกแม่ไปไปไปตั๋วตั๋วตั๋วมึงเปลี่ยนบ่แล้วนี่ลูกนูบมาปีตาชี้ชี้ขึ้นพี่ดอนี่ลูกได้ล่ะชูเสร็จไม่ชี้หึนูบ่ได้มาหนีกินแล้วห่านี่ไปๆๆห่ามึงไม่ได้ไปๆไปจิตาอะมานอกจากนี่ลูกมาลาแล้วดิบ่ดิจ้อมาไม่ลาเย็นล่ะจริงเนาะดิจ้อมาเลยงาลูกเปียวพี่ๆเนาะดิจ้อมาลาเย็นล่ะจริงมั้ยลูกโกบิละเนาะโอเคอ่าแล้วเราเนาะตะบาวไว้ตาก็อภเฝ่ก็นี่พี่တော့เราต้ายลังไงลังไงนี่มาลาพี่တော့อลุลักษณะตัวเราไม่จินน่ะบุเนาะไม่จินน่ะบุดังว่าพ่อพี่น่ะရှင်ရှင်းมั้ยพ่อพี่น่ะไอ้พ่อพี่น่ะရှင်းจินน่ะจ้าพี่ดังพ่อพี่เนี่ยไม่ด้วยอ่ะลุไม่ရှင်းล่ะอืมหละเนาะพ่อพี่เนี่ยไม่ด้วยอ่ะลุไม่ရှင်းล่ะเอดีกูจีนามิกากูลินตุบิบาเลยเนาะตบโจ่เลยกว่าไอ้โหลเนี่ยผิดจําเลยกว่าครับผมบัวเอาครับอยากอยู่หัวทางมาตะตาทุกคนมองท่องกว่าปัดปัด80ดูดินะเป็ดๆตาๆไปฮะกูบอกว่าเก่งมากนะตบโจ่
โอเคป่ะอารมณ์ไงมาโทรไปได้พี่ค้องดิค้องดิจนเอาแม่ไม่บ่มาพ่อนี่ไม่กู้กวยล่ะเด้พ่อตาบ่ล่ะจนพ่อตาบ่ตาซิซิพ่อนี่กู้กวยดีโหลบ่พ่อนี่จนไม่กู้กวยปุจังบ่ล่ะเอ้ค้องดิไอ้ตัวเมียเปาะดิโหลเมียเป็ดๆตัดตาเปาะยามาเนาะจนเราเป็ดตายามาโอเคป่ะอารมณ์อ่ะอืมเจอทีมมาเลยเออไอ้โหลเมียพี่ยามิกว่าดิมาเนาะปะๆสะๆมองเท่าดาตะปุงเฮ็ดไอ้หลูฤและตะกงทูเนาะเออโบมาฤเค้าเราควักข้อกนี่บีเนาะควักข้อกนี่บีเนาะตะนาเราตะนาเลยเราเปาะอยู่เนาะไม่ก้องเปลี่ยนวุใส่ไม่ก้องวุโหลเออยอมมาทูได้นี่อ่ะแหละโอ้ดีมาดีมาดีมาทูโอเคโหลเมียพี่ยามิกว่าจนเราฤเนาะโอเคดีนี่เราได้เล่าว่าไปกว่าทุกๆเสียๆทุกๆซ้ําๆเปียวเสียไม่ใช่โอเคป่ะลูกเนาะ